ဘယ်နေရာအောင်မဆိုလှူနေရရင်ပေါ့နော်ဟိုပီတီကတော့ဖြစ်တယ်ဟိုပြီးတော့ထပ်ပြီးတော့လည်းလိုအပ်တဲ့နေရာတွေကိုကိုထပ်ပြီးတော့အဲ့လိုမျိုးရှာနေရတော့မဟုတ်ဘူးကိုရှိကိုတော့ရောက်ရောက်လာတယ်အဲ့လိုလင်းရှိလို့ရှိရင်လည်းဓာတ်ရိုက်ချိတ်ပေးနေတယ်ကွာအာပြီးတော့ဒီနေရာတွေကိုတော့ပုံမှန်လေးကတော့လူတိုင်းလိုလိုလိုအပ်နေတယ်ဖြစ်တဲ့အတွက်လှူသွားခြင်းလဲအာဒီကုံစင်းတော့ကြီးတာကြီးတာပေါ့နော်ဒါကြီးတာတော့လူတိုင်းလဲဒါဟိုကုံစင်းတော့ကြီးရဲ့အပေါ်မှာမူတည်ပြီးတော့အကုန်လုံးဟိုဘယ်လိုပြောရမလဲခံစားနေရတဲ့ကိစ္စပဲဒါပေမဲ့အမားတို့ကကြတော့လေပြောရရင်ဘာအဖွဲစည်းမှတော့မဟုတ်ဘူးဟိုကိုစားသလိုသူစားစေချင်တယ်ကိုအဆင်ပြေသလိုသူပြေစေချင်တယ်ဟိုကိုတရကြတော့လေဒါရှိတဲ့သူတွေလားဆိုတော့လည်းမဟုတ်ဘူးအလူရှင်တွေလာတဲ့နေရာမှာဟဲ့ဘယ်နေရာလေးလူဝင်ကောင်းမလဲဆိုတော့လင့်လေးပေးလိုက်တဲ့ဒီ message ပေါ့နော်အဲ့ဒီအကျိုးဆောင်အလူလေးပဲပီတိယူလာပါအဲ့ဒီအတွက်အလူရှင်တွေကိုလည်းလေးစားပါတယ်ကျေးဇူးလည်းတင်ပါတယ်ဒီချက်လည်းပို့ပြီးလုံနိုင်ပါစေတချို့ကကြတော့လေအဲ့လိုမျိုးပေါ့ဓာတ်ရိုက်ပေါ့ဘိုင်းနိုင်တက်ပြီးတော့ဘယ်နေရာဝဲသွားပေးပါတချို့ကကြတော့လေအသေးကတော့လိုအပ်တာမှန်သမျှမြင်နေတော့လူပေးပါအဲ့လိုမျိုးလာကြတယ်ပေါ့နော်ဟောအဲ့ဒီအတွက်ကြောင့်မလို့အမရွေးချယ်တဲ့ပုံမှာပဲခုနောက်ပိုင်းပါလာတော့များတယ်ပေါ့ဟောဒီနေရာမှမဟုတ်ပါဘူးနေရာတော်တော်များများမှာတော့ပြောလို့ရှင်ကိုတွေအချင်းချင်းဟောဒီလိုမျိုးငဲ့ပြီးကူလာပဲကိုချင်းစာတရားလေးနဲ့လူတဲ့အလူတွေပဲဖြစ်တယ်ပေါ့နော်ပြောလို့ရှင်တော့ဘိုင်းနိုင်တက်ပြီးလာတဲ့လူတွေဆိုလဲဘိုင်းနိုင်နဲ့လူပေးလိုက်တယ်မင်္ဂလာနှစ်ပတ်လဲမွေးနေဟောကိုရီးယားဒါကြီးကအကျိုးဆောင်လှူစားတော့မဟုတ်ဘူးအမလှူတဲ့ပုံမှာပဲပီတိဖြစ်ပြီးတော့လာပြီးကူလှူပေးကြတဲ့အလူတွေပဲဖြစ်တယ်ဒီနေ့အလူကတော့မွေးနေ့အကျိုးဆောင်လေးပါအခုနောက်ပိုင်းကတော့အကျိုးဆောင်အရန်လှုပ်ဖြစ်နေတယ်အာဒီနေ့ပြောလို့ရှိရင်ငယ်တငယ်ချင်းလေးလည်းဖြစ်တယ်ပေါ့နော် तू ကလာပြီးတော့အကူညီတောင်းတာကွာနှစ်တိုင်းလို့လို့ဒီနေရာမှာ तू နှစ်နှစ်စတိုက်ရှိပြီပေါ့ဒီနေရာလေးကတော့ဘုံတော်ကန်းတာဆန်ထန်းအလုတ်ကျန်းသမားတွေပေါ့ကုံထန်းသမားတွေအယောက်80အတွက်တယောက်ကိုဆန်တပြီးစီ90တာပြီးရင်လမ်းစရိတ်သုံးတာအဲ့ဒါလေးလှူပေးတဲ့မွေးနေ့အလူအကျိုးဆောင်လေးပဲဖြစ်ပါတယ်ဒီအလုတ်သမားတွေကိုလှူရတဲ့ရည်ရွယ်ချက်ကကြတော့သူတို့ကိုစပြီးတွေ့တာကအမဒီကိုအလုတ်ကိစ္စနဲ့ဒီကန်းသားလေးကိုလာတယ်ပေါ့နော်လာတဲ့အချိန်မှာမိုးတွေကအရန်ရွာတယ်ရွာနေချိန်မှာဆန်ထန်းတဲ့နေရာမှာအမျိုးသမီးတွေလည်းပါတယ်တက်ကြီးရွယ်ကိုဘိုင်းတွေလည်းပါတယ်သူတို့ခွန်သူတို့အားနဲ့သူတို့လုံနေကြတာမှန်ပေမဲ့အော်သူ့နေရာမှာငါဆိုလို့ရှင်ဓာကြီးကိုစားဝတ်နေရေးတစ်ခုအနေနဲ့မလုံနိုင်ပါမလားဆိုတော့စိတ်ဝင်သွားတာပေါ့နော်။ဟာပြီးတော့သူတို့မိုးရွာထဲမှာခက်ခိုက်တုံအောင်ချမ်းနေတယ်။အဲ့ဒီအချိန်မှာဟဲ့ကော်ဖီလေးတိုက်လိုက်ရင်သူတို့နွေးသွားမှာပဲဆိုတော့စိတ်နဲ့ကော်ဖီလေးစပြီးတော့လှူတဲ့အလှူလေးစပြီးဒီနေရာမှာလှူပစ်ခဲ့တယ်။အာနောက်ပိုင်းကျတော့ဒီနေရာကဘေးနေရာလေးလေလူရဲ့မြင်ပြီးတော့အဲ့နေရာမှာငါတို့တခုခုလှူချင်တယ်ပေါ့နော်။ဒီဆန်တွေစီတွေပေါ့အဲ့ဒါနဲ့ပဲဒီနေရာကိုလာပြီး join ဖြစ်တယ်။နောက်တစ်ခုကကျတော့သူတို့မေးလိုက်တာဒီကအလုတ်သမားခေါင်းဆောင်အကိုပေါ့နော်။အကိုဒီနေရာကိုအလူကဟိုအလုတ်ကပုံမှန်ရှိတာလားဆိုတော့အလုတ်ကညီမလေးတို့တင်းမော့ရှိတဲ့ချိန်ဆိုလို့ရှင်တော့အလုတ်ရှိတယ်။တင်းမော့မရှိတဲ့ချိန်ဆိုလို့ရှင်တော့ဟိုလမ်းစိတ်3000ပေါ့နော်။ကုန်တယ်။ကုန်ပြီးတော့မှအလုတ်ကရမယ်မရမယ်မကျင်းသေးဘူး။အဲ့ဒီအတွက်ကြောင့်မို့ဆိုတော့အော်တို့ဒီယာကြီးကိုလမ်းစိတ်ကြီးအကုန်ခံပြီးဟိုဘက်ကျရင်တို့မိသားစုကိုဘလို့ပြန်ကျွေးမလဲ။အဲ့ဒီအပိုင်းနေစဉ်းစားပြီးတော့အမဒီနေရာကိုလှူပြဖို့ရောက်လာတာပေါ့နော်။ဟိုပုံမှန်အခြေအနေလှူမဲ့အမြင်တဲ့အစီအစဉ်ထဲမှာထည့်သွင်းပေးပြတယ်။နောက်တစ်ခုတို့ထမ်းတာဒီစံအိတ်ကြီးတွေဆိုင်ကြီးတွေဒါပေမဲ့သူတို့ဆန်မထမင်းနတ်မမှန်နေဘူးနတ်မမှန်နေတဲ့ခါကျတော့အော်သူတို့ပြန်လို့ရှင်ဆန်လေးပါသွားမယ်ပြီးလို့ရှင်လမ်းစိတ်ကလေးကလည်းမကုန်ဘူးပြီးရင်ဒီအပိုစီလေးအနေနဲ့ဆိုတော့လှူနိုင်တဲ့အလူရှင်တွေအတွက်ဟိုပို့ပြီးတော့ကျေးဇူးတင်တယ်ပေါ့နော်အလူရှင်တွေဘက်ကတော့ဖြစ်နိုင်ရင်တော့ဟိုများများလေးတော့လှူချင်ပေမဲ့ဒါအလူရှင်ဘက်ကိုလည်းကြည့်ရတယ်မနစ်ကဆိုရင်တော့အယောက်တရာစာလှူနိုင်တယ်ဒီနှစ်ကတော့80စာပဲလှူနိုင်ပါလေရှက်ဩနောက်ပိုင်းလှူချင်တဲ့အလူရှင်လေးရှိလို့ရှင်လည်းဒီလိုနေရာလေးလည်းလှူလို့ရတယ်ကိုခုံကိုအားလေးတုံးပြီးတော့ဒါတောင်းစားနေကြတာမဟုတ်ဘဲနဲ့ပေါ့နော်လက်ကြောတင်းတင်းနဲ့ဒီကုံထန်းအလုတ်ကျန်းသမားကြီးတွေကိုလာလှူလို့ရပါတယ်ဆိုတဲ့ကြောင့်မှပြောချင်ပါအဓိကပြောချင်တာတော့နာမည်ကြီးချင်တာတော့မဟုတ်လိုအပ်နေတဲ့ဆိုလို့ရှိရင်တော့ဘယ်နေရာမဆိုဟိုလင့်ချိတ်ပေးမယ်ကိုရီတပိုင်းတနိုင်သွားလှူပေးမယ်အခုနောက်ပိုင်းဆိုလို့ရှိရင်အမကဒီရွှေတန်လင်းဘိုးဘွားရိတ်သားတို့ဟိုတချို့ဘိုးဘွားတို့မိဘမယ်တို့ဆိုတာလေစားတော့နေရေးထက်ကိုစိတ်ကြနေကြတဲ့သူတွေတော်တော်များတယ်အခုခက်ကစိတ်ကြနေကြတော့သူတို့ကိုမေတ္တာလေးပေးမယ်သူတို့နဲ့နူတရစ်ကားလေးပြောမယ်ပြီးရင်သူတို့တချို့ကပြောတယ်ဒီမိဘဘိုးဘွားရိတ်သားတွေသွားပြီးတော့တဲ့နေရတဲ့ဒီဆိုတယ်ကတယ်ဒီအဖိုးဖွားတွေနောက်ဆုံးတက်တန်းကိုတရားဓမ္မတွေနဲ့မလုတ်ပေးဘူးလားဆိုတော့တရားဓမ္မတွေနဲ့ကညီမလေးလူပိုင်းကအသိရှိတယ်ဒီနောက်ဆုံးနေဝင်ချိန်ကိုဖြတ်တန်းရင်တရားဓမ္မကလိုအပ်တယ်ဆိုတော့သူတို့လုံမှာပဲဒါပေမဲ့တစ်ခါလေကြောက်လို့ရှင်လေဒီအချိန်ပိုင်းလေးမှာစိတ်ပျော်ရွှင်မှုလေးဆိုတာလိုတယ်အမားတို့လည်းတနေ့တာလုံးကြီးကခုံဆိုတင်းနေတာမဟုတ်ဘူးအဲ့ဒီအတွက်ကြောင့်မို့လို့အမားတို့ဒီဖြော်ပြမှုလေးအစီအစဉ်ထည့်သွင်းပေးတယ်ပြီးရင်အခုရွှေတန်လင်းကိုအခုနောက်ပိုင်းဝင်မှာကသူတို့ဒီအလူရှင်အားတောင်းတယ်
ဒါပေမဲ့ပြောရရင် mate အစားတောက်လောက်တချို့ကကြတော့လေအလွယ်တကူပေါ့နော်လူကြတော့အမားတို့သွားနေတယ်အမားတို့အဖွဲအလူသည်မေတ္တာပေးတယ်ခွန်အားပေးတယ်နှွေးထွေးမှုပေးတယ်အဲ့လိုအလူတွေနဲ့ပဲသွားတာညီမလေးအခုနောက်ပိုင်းကတော့အမားတကယ်လို့အလူတခုလူနေရတခုကိုချိတ်မိသွားပြီဆိုတာနဲ့အာတလားတစ်ခေါက်ကတော့ပုံမှန်လဲပတ်အောင်ဝင်နေကိုကြီးသိန်းကြီးတို့မှော်ပြီးရကြတော့အမားတို့တလားတစ်ခေါက်တော့ပုံမှန်ဝင်ပါတယ်ရှင့်ဘာဖြစ်လို့ဆိုတော့ဒီကလေးတွေကလည်းပြောလို့ရှင့်ခုနကပြောတဲ့မေတ္တာငတ်နေတဲ့နေရဖြစ်တဲ့အတွက်အဲ့နေရတော့တလားတစ်ခေါက်ကတော့ပုံမှန်ဝင်မယ်နောက်ပြီးတော့အမားတို့ခုနောက်ပိုင်းဒီဘိုးဘွားရိတ်သားတွေမိဘမဲ့တွေကတော့ဖုံဖုံတော့လည်းအသေးစံအဲ့လိုတဲ့ဘာညာဆိုရင်တော့ကိုကိုတိုင်းဟို69မိုင်တို့ဘာလို့ကြတော့အမားတို့ကားအဆင်မပြေဘူးလေအမားတို့အဓိကကားအခက်ခဲရှိတာကားအဆင်မပြေတော့အလူရှင်တွေကိုဓာတ်ရိုက် join ပေးတယ်ဟာဖုံဖုံရှိမှဆန်လေးတွေလုံနေလို့ကလေးတွေကရောက်80ကျော်တနေ့ကိုဆန်နဲ့အိတ်ကုန်နဲ့ဒါကြောင့်ဖုံဖုံကပတ်စံချီးပြောပါဖြစ်ရတယ်ဆိုတချို့ထန်းတဲ့ပင် OA စက်ဟိုကိုကအမြင်တိုင်းတော့တာဝန်မယူနိုင်မှာတလားတစ်ခေါက်ပုံမှန်ဝင်တယ်အခုနောက်နေရအစ်တစ်ခုကကြတော့ဝင်ချင်နေတာသူကဟိုခရစ်ယာန်ပေါ့နော်အဲ့ဒီမိဘမဲ့ဂေဟာဒီကလေးတွေကြီးပဲစုပြီးဖြစ်နေတာလှဲကူဘက်မှာလို့တော့ဟိုကြားထားရတယ်အမကိုယ်တိုင်တော့မရောက်သေးဘူးအဲ့ဒီဘက်ကိုကြတော့ဘာလို့သွားချင်လဲဆိုတော့လူတိုင်းဟာလူပဲဗုဒ္ဓဘာသာတွေကျွန်တဲ့ဘာသာတွေဘာသာကွဲတွေအဲ့လိုမျိုးမဆက်ဆံလူတယောက်ငတ်နေတာငတ်နေတာပဲအဲ့လိုမျိုးဘာပဲလှုပ်လှုပ်ကွာအမပြောတယ်လို့ပေါ့ကိုချင်းစာစိတ်ကလေးနဲ့ဟိုသူတို့တွေဒီအနှံခံရမယ့်နေရာမဟုတ်ဘူးသူတို့တွေဒီမေတ္တာမရမယ့်နေရာမဟုတ်လူတိုင်းမှာအရာရာနဲ့ထိုက်တန်တယ်အဲ့ဒီအတွက်ကြောင့်မို့အလှလွန်ရင်အမပြီးစလွယ်မလှဘဲနဲ့ဟိုပြောရင်ဟဲ့လှလိုက်တာတသိန်းမိုးလေး9000မိုးလေးနှုတ်မဟုတ်ဘူးပတ်စံအဓိကမဟုတ်ဘူးပြောလို့ရှင်လုံနေကြတာကအကုန်လုံးကတသားနဲ့တူတူသွားချင်ကြတာအဲ့ဒီခွန်အားမျိုးတွေအမကပေးချင်တာဘာလို့ဆိုအမဆိုဒီမှာလဲဟိုပေါ့ပေါ့ပပါပဲဟိုတာမန်လူအနေပဲအိုက်တိုက်ပဲသွားချင်တာဒါပေမဲ့ကိုယ့်ကိုတွေ့လို့ရှင်ဟဲ့အမရေဟေးရအဲ့လိုမျိုးပုံစံမျိုးလေးလိုချင်တဲ့အတွက်အဲ့လို feedback မျိုးကိုဘယ်အလူကံပုံကိုမဆိုရတဲ့နယ်လို့အမထင်သူ့နောက်ပိုင်းသွားတဲ့နေရာတွေမှန်သမျှလဲတကယ်လိုအပ်နေတဲ့နေရာတွေပဲဖြစ်ပါတယ်ဟောတခါကျရင်အလူရှင်တွေလဲဓာတ်ရိုက်သွားကြပါဖုန်းနံပါတ်လိုချင်လဲအသေးစီအတောင်းကြပါအာမနာပါနဲ့ဟာသေးကိုလူမအလူမဟုတ်ပါဘူးအသေးကအဖွဲစည်းမဟုတ်ပါဘူးပြီးလို့ရှင်လဲတရားတလိုမျိုးကဘလို့သတ်မှတ်ထားလဲဆိုဘလို့မှမသတ်မှတ်ထားအောင်နောက်တစ်ခုကအသေးကြီးအလူလောက်ချင်တယ်ကျမတော့9သိန်းပေးမယ်ဒါမဲ့ဘာလူမလဲဘာလူမလဲတောက်မှန်ပါလေအဲ့တခုတော့အသေးမပြောနိုင်ဘူးဘာဖြစ်လို့ဆိုတော့အသေးတို့ကအလူတခုလောက်လို့ရှင် idea အရင်စဉ်းစားတယ်ဒီအလူရှင်ပီတိဖြစ်ဖို့အလူခံပုံကိုပျော်ဖို့အတွက်ကို idea ကစဉ်းစားရတဲ့အတွက်ကြောင့်မို့လို့ရုပ်ပြမပြောနိုင်တာခွင့်လွှတ်ပေးပါပြီးလို့ရှင်ရင်ဒီ video file ကတော့ဟိုအသေးတို့ရရင်လည်းရတယ်လို့မျိုးပြန်ပို့ပေးပါမယ်အားနေတဲ့သူတယောက်မဟုတ်တဲ့အတွက်ဟိုမယုံကြည်လို့ရှင်ရင်လည်းအသေးကိုမလူကြပါနဲ့အသေးကကြတော့အရာရာတိုင်းကလက်ပြလုံးလုံးနဲ့ပဲလှူပေးမှာပါနောက်အခုနောက်ပိုင်းအသေးကိုအသေးဒီနေရာကတော့အလူရှင်မရှိဘူးအဲ့ဒီအတွက်ကြောင့်မို့လို့ဟိုလာပြီးတော့အလူရှင်ရအောင်လုပ်ပေးပါဆိုရင်ရတဲ့အချိန်မျိုးခေါ်အသေးလုပ်ပေးပါမယ်။ဘာအခအချင်းကိုတခုမှမယူပါဘူး။အသေးမှာကိုပိုင်အလုံးနဲ့အားတဲ့အချိန်တော့အားတယ်လို့ဝင်ပေးပါမယ်။အခုလည်းမူးလုံချောင်းလေးကဟိုမှာဆီယာမမေဖုံးထက်အကူညီနဲ့ပဲတထချောင်းလေးမှန်းထားတာနဲ့နှစ်ထချောင်းဖြစ်သွားပါတယ်အလူရှင်တွေအရန်ပီတိဖြစ်ဖို့ကောင်းပါတယ်ရေစက်ချတဲ့နေ့ကြရင်လည်းဟောလိုက်လွှင့်တော့၎င်းတက်တော့မှာတော့ကောင်းဗီဒီယိုဖိုင်လေးနဲ့အတာရုသုံးချင်ခေါ်ဆိုနိုင်အောင်လို့မြောက်ကလာမူးလုံချောင်းဆရာလေးကြောင်းလည်းဒါပြောပြမှာပဲဖြစ်ပါတယ်အခုနောက်ပိုင်းအသေးသွားတဲ့နေရာတွေကိုလိုအပ်တဲ့နေရာတွေမှန်သမျှပါဗျာလူချင်းနဲ့ဆိုလို့ရှိရင်တော့ဓာတ်ရိုက် join ဓာတ်ရိုက်ဖုန်းနံပါတ်ပေးမယ်နေရာတိုင်းကတော့အခုလူတိုင်းကခက်ခဲနေရပဲပြီးတော့ဒီအမိုးရသည်ရောက်ပြီဖြစ်တဲ့အတွက်ဒီနေရာကိုဝင်တယ်လို့မျိုးအသေးကျူးကျော်တွေမှာငပိရေချိုးအလှူတွေတာလပတ်လူကတော့ပြီးသွားပြီငပိရေချိုးဆိုတာကဒီမိုးတွင်းမှာသူတို့မိုးရွာတဲ့အတွက်ကြောင့်မို့လို့ဒီနေ့ဈေးမထွက်လိုက်ရအောင်ဆိုရင်ငပိရေချိုးလေးနဲ့ပဲစားအစားအဆင်ပြေတယ်ဟိုဖြစ်နိုင်တော့ဆန်လူကတော့နောက်ပိုင်းအလှူရှင်တွေပေါ်မှာပဲမူတည်ပြီးအသေးလှူပေးသွားမှာပေါ့နော်နောက်ပိုင်းကတော့စားနဲ့ရိုက်ခါလူကတော့ကျူးကျော်ဘတ်တွေမများဝင်ဖို့ရှိပါတယ်ဟုတ်